ငရဲ့သွားတယ်လို့မရှိဘူးတဲ့ဘယ်လောက်ကောင်းလို့ဆိုတာအဓိပတိရဘုရားလက်ထက်မှာနတ်ပြည်ဘုရားပြည်ကိုပဲသွားကြလိမ့်မယ်ငရဲ့သွားတယ်လို့မရှိဘူးတဲ့ဓမ္မရှင်ဘုရားအပယ်လေးဘုံမှာအပယ်ဘုံသူအပယ်ဘုံသားငရဲ့ဘုံသူငရဲ့ဘုံသားတွေမရှိဘူးလားဆိုတော့အသက်မရှိဘူးတဲ့အဟောင်းတွေပဲရှိတယ်တဲ့ဘာတွေပဲရှိတယ်အဟောင်းတွေပဲရှိတော့တို့ကအဲ့ဒီအဟောင်းစင်းထဲမှာပါဖို့အရေးကြီးတယ်အဲ့ဒီမရောက်သွားဖို့အရေးကြီးတယ်အခုဒီဘုရားမှာအကုသိုလ်တွေလှုပ်သူများတက်တာသူပြည်ကိုသူသားမယားဆောကလင်းမျောရဲတော့ဖယားကြတဲ့ဟာလှုပ်ရှင်တာတွေအကုန်လုံးတခါတည်းလျှောက်ပါလှုပ်သွားငရဲရောက်သွားရောငရဲမှာခံနေတော်တော်နဲ့မလွတ်တော့အရိမတေယျမြတ်စွာဘုရားရှင်ကိုရောမြတ်ပွင့်တော်မူတဲ့အချိန်မှာတော်မှငရဲကမကျွတ်နိုင်သေးဘူးဆိုရင်ပြိတ္တေအဟောင်းထဲမှာပါသွားပြီအစ်စ်မလာဘူးတဲ့ငရဲခံနေတာအဟောင်းတွေကြီးပဲရှိတယ်တဲ့ဘုရားရှင်ရဲ့တကူတော်ကြောင့်32ဘုံဟာပရိသတ်တွေအကာယမရှိဘဲနဲ့အကုန်လုံးမြင်ရမယ်တဲ့အပေါ်ကမောကြည့်ရင်နတ်ဒီမြမာတွေနတ်စည်းစိမ်တွေခံစားတာကိုမြင်ရမယ်အောက်ကိုလှမ်းကြည့်ရင်လည်းပဲငရဲခံနေရတာတွေမြင်ရတော့ဘယ်သူမှအကုသို့မလုပ်ရဲတော့ဘူးတဲ့အခုဘုန်းကြီးတို့ကငရဲကမမြင်ရတဲ့အခါကျတော့ဘုန်းကြီးတွေစားနေတာပြောတာငရဲရှိတယ်ငရဲခံနေရတယ်အရဲတောက်တယ်လူတွေပါးစပ်ထဲတန်ယူပူတွေလောင်းထည့်တယ်ဒါပြောတော့ဟုတ်ရှင်မလဲဟုတ်မှာဘုရားတကယ်ကိုပြနေတာကြောင်းနေသောဘုရားတွေတဲကုသိုလ်ကောင်းမှုတွေလုပ်တဲ့ပုံကိုယ်တွေနတ်စည်းစိမ်ခံစားရတဲ့နတ်ပြည်ဆိုတော့နတ်ပြည်မြင်မှုလားဆိုတော့လေကိုယ်လည်းမမြင်ဘူးဒကာတော်မလည်းမမြင်ဘူးဘုန်းကြီးတွေလည်းစားတဲ့ပါတဲ့တိုင်းဟောရတာပဲအရိမတေယျမြတ်စွာဘုရားရှင်ကိုရောမြတ်လက်ထက်တော်မှာအဲ့ဒီလိုမဟုတ်ဘူးတဲ့32ဘုံကဒိုးရိုပေါက်ကြီးတဲ့အကုန်လုံးမြင်ရတယ်တဲ့နတ်ပြည်ကိုလှမ်းကြည့်နတ်သမီးနတ်သားတွေနတ်စည်းစိမ်ခံနေရတာမြင်ရမယ်မြမပြည်ကိုလှမ်းကြည့်မြမမင်းကြီးတွေနတ်စည်းတွေမြမစည်းတွေနေခံစားတာမြင်ရမယ်ငရဲကိုလှမ်းကြည့်ငရဲသူငရဲသားတွေအမလေးပါလေးနဲ့ကဲမယူပါတစားစားနဲ့အော်ဟိတ်နင်းညူပြီးတော့ခွေးနဲ့ကြီးတွေလိုက်ဆွဲတာနေအာကောင်းငင်ကနေတန်လျက်တွေကြလာတာနေခန္ဓာကိုယ်အပိုင်းမင်းပြတ်တာနေစူးတွေရှိတဲ့လက်မှန်မင်းကြီးပေါ်တက်တဲ့လက်မှန်တော်ငရဲတဲ့ပင်ပုံငရဲတဲ့မစင်ချောင်းကြီးတဲ့မှာငါပြောဘူးလို့ရှိတယ်လိုက်လောက်ကြီးတွေတခါတည်းကြိုက်ပြီးတော့အမလေးပါလေးနဲ့အော်ဟင်းညင်းညူနေရတာတွေကိုမျက်စိနဲ့မျက်ဝါးထင်ထင်မြင်တွေ့နေရတဲ့အခါကျတော့ဘယ်သူမှအကုသို့မလုံရဲတော့ဘူးတဲ့ဒါကြောင့်မို့လို့အဲ့ဒီခေကလူတွေငရဲမကြတာလက်တွေ့ပြတာအရိမတေယျမြတ်စွာဘုရားလက်တွေ့ကိုပြတာအဲဒါကြောင့်မို့လို့အဲ့ဒီအရိမတေယျမြတ်စွာဘုရားလက်ထက်တော်မှာလူတွေငရဲမရောက်ဘူးတဲ့အပယ်လေးဘုံမသွားတော့ဘူးတဲ့